ရသခင်ကျေးဇူးတော်ချီးမွမ်းပါれကျောင်းနှုတ်ကပတ်တော်အားဖြင့်တူတူကဆင်ခြင်ခွန်အားယူဖို့ရန်အတွက်သုတ်တန်ကျမ်းခန်းကြီး31အပိုင်ငယ်30ယဉ်ကျေးသောအရာသည်လှည့်စားခြင်းနှင့်ရှင်တတ်၏လှသောအစင်းသည်လည်းအချီနီဖြစ်၏ထာဝရဘုရားကိုကြောက်ရွံ့သောမိမ့်မမှုကချီးမွမ်းခြင်းကိုခံရလိမ့်မည်ကျောင်းဒီနှုတ်ကပတ်တော်မှာတော့ဘာဖော်ပြလဲဆိုရင်တော့ရင်ကျေးသောအရာကတဲ့လှည့်စားခြင်းနဲ့ရှင်တတ်ပါလေ။လှသောအစင်းကလည်းအချီးနှီးဖြစ်တယ်။ဆိုလိုတဲ့အဓိပ္ပာယ်ကတော့အပြင်းမှန်းရာတွေကသိရေးမကြည့်ပါဘူး။အဓိကကထော်တော်ဖျားကိုကြောက်ရွံ့တဲ့စိတ်နေသဘောထားရှိတဲ့မိမကတော့တဲ့ချီးမွမ်းခြင်းကိုခံရမယ်လို့တမန်ကျမ်းစာကဖော်ပြပါတယ်။ဒါကြောင့်မို့ဖျားသခင်ကိုကြောက်ရွံ့တဲ့မိခင်ဖျားသခင်ကိုကြောက်ရွံ့တဲ့အမျိုးသမီးကဖျားရဲ့ချီးမွမ်းခြင်းကိုခံရမယ်လို့တမန်ကျမ်းစာကဖော်ပြပါတယ်။ဒါတော့ဖျားကိုကြောက်ရွံ့ခြင်းဆိုတာကဖျားသခင်မကြိုက်တဲ့အရာကိုမလုပ်ခြင်းပဲဖြစ်တယ်။ဖျားသခင်မနှစ်သက်တဲ့အရာကိုကျင့်ဆောင်ခြင်းပဲဖြစ်ပါတယ်။ဖျားသခင်ရဲ့သဘောတော်တိုင်းအသက်ရှင်ခြင်းကထော်တော်ဖျားကိုကြောက်ရွံ့သောသဘောဖြစ်ပါတယ်။အဲ့ဒီအမျိုးသမီးကတဲ့ဖျားကိုကြောက်ရွံ့နေဆိုရင်ဖျားရဲ့ချီးမွမ်းခြင်းကိုခံရမှာဖြစ်တယ်။ဒီနေ့ကဘာပေါ်မှာမိခင်အများကြီးရှိပါတယ်ဖခင်ကိုကြောက်ရွံ့တဲ့သူရှိသလိုမကြောက်ရွံ့တဲ့သူလည်းရှိပါတယ်တို့ရတွင်မိခင်လို့ပြောလိုက်ရင်ကျွန်တော်ဘာကိုတွဲမြင်လဲဆိုရင်တော့မေတ္တာတရားကိုတွဲမြင်ပါတယ်မိခင်ရဲ့သဘောကချစ်ချင်းမေတ္တာရှိတဲ့သဘောရှိပါတယ်ဒါကြောင့်မို့ဖခင်ကိုကြောက်ရွံ့တဲ့မိခင်တွေသာကဘာမှများမယ်ဆိုရင်တော့ကဘာကြီးကတာယာမှာဖြစ်ပါတယ်ဒီနေ့အဲ့ဒီမိခင်ရဲ့မေတ္တာကိုကျွန်တော်ပြန်လည်ပြီးတော့အောင်းမေတ္တာရပြီးတော့မိခင်ကိုပေးတဲ့ဖခင်ကိုကြီးစွာကိုချီးမွမ်းဖို့ဖြစ်ပါတယ်ဘာကြောင့်လဲဆိုရင်တော့ဒီမိခင်ရဲ့မေတ္တာသဘောမျိုးသာကဘာကြီးမှာမရှိဘူးဆိုရင်တော့ကဘာကြီးကအကြီးတန်ပြီးတော့ရုပ်ဆိုးသွားမှာဖြစ်ပါတယ်။မိခင်ရဲ့မေတ္တာအဖြစ်သာလည်းကဘာကြီးကလှပနေတာဖြစ်ပါတယ်။လူတိုင်းလူတိုင်းမှာမိခင်ရှိပါတယ်။တချို့ကမိခင်ရဲ့မေတ္တာကိုခံစားပြီးကြီးပင်းရသောသူတွေရှိတကယ်တို့မိခင်ရဲ့မေတ္တာကိုမခံစားရဘဲနဲ့မိခင်ဘယ်သူမှမသိဘဲနဲ့လောကကြီးမှာကြီးပင်းလာတဲ့သူတွေလည်းရှိပါတယ်။မိတို့ပင်ဆိုစေမိခင်ကဲ့သို့သောမေတ္တာကိုဦးလေးအတော်အဖိုးအဖွားတွေအားဖြင့်အုတ်ထင်းသူတယောက်ယောက်အားဖြင့်မိခင်ကဲ့သို့သောမေတ္တာကိုတော့လူတိုင်းခံစားရဖို့ဖခင်ကပြင်ဆင်ခဲ့ပါတယ်။ဒီနေ့ကဘာကြီးကမိခင်မေတ္တာအားဖြင့်လှပနေခြင်းဖြစ်ပါတယ်။မိခင်ကဲ့သို့သောမေတ္တာသာရှိမယ်ဆိုရင်တော့ကဘာကြီးကအင်မတန်မှလှပမှာဖြစ်ပါတယ်။ဒီနေ့ထိုမိခင်များသည်ထောက်ထောက်ဖခင်ကိုကြောက်ရွံ့သောမိခင်ဖြစ်မယ်ဆိုရင်တော့အတိုင်းထက်လွန်ကဘာကြီးကကျွန်တော်နေထိုင်တဲ့ဝန်းကျင်ကလှပမှာဖြစ်ပါတယ်။ကျွန်တော်တမချန်းစာထဲမှာဖျားသခင်ကိုကြောက်ရွံ့တဲ့ရှိဖရာနဲ့ပူအာဆိုတဲ့အမျိုးသမီးနှစ်ယောက်ရှိပါတယ်။အဲ့ဒီအမျိုးသမီးနှစ်ယောက်ကဟေပြဲဝမ်းဆွဲတဲ့အမျိုးသမီးနှစ်ယောက်ဖြစ်တယ်။အေဂုရုရှင်ဘင်ကဟေပြဲအမျိုးသမီးတွေယောက်ျားလေးမွေးရင်သေစေမိန်းကလေးဖြစ်ရင်တော့အသက်ရှင်စေလို့အမိန့်တော်ထုတ်ထားပါတယ်။တို့ရတွင်အဲ့ဒီဝမ်းဆွဲတဲ့အမျိုးသမီးနှစ်ယောက်ကဖျားသခင်ကိုကြောက်ရွံ့တဲ့အတွက်ကြောင့်တဲ့အေဂုရုရှင်ဘင်ရဲ့အမိန့်တိုင်းမပြုတ်ပဲနဲ့တားယောက်ျားတွေကိုအသက်ချမ်းသာပေးတယ်လို့တမန်ကျမ်းစာမှာတွေ့ရပါတယ်။အဲ့ဒီခါမှာအေဂုရုရှင်ဘင်ကဝမ်းဆွဲတဲ့မားတွေကိုခေါ်ပြီးတော့မင်းတို့ကဘာကြောင့်ဒီလိုလုပ်ရတာလဲ။ယောက်ျားလေးတွေကိုဘာလို့အသက်ချမ်းသာပေးရတာလဲလို့မေးစစ်တဲ့ခါမှာဝမ်းဆွဲတဲ့မားတွေကပြန်ဖြေပါတယ်။ဟေပြဲမိန်းမတွေကတဲ့အေဂုတုမိန်းမတွေလို့မဟုတ်ပါဘူးတဲ့။တန်ဆွမ်းတဲ့အတွက်ကြောင့်ကျမတို့မရောက်ခင်ကျမတို့လာပြီးတော့မမွေးဖွားပေးခင်တဲ့ကတာယောက်ျားကိုဖွားမြင်တတ်ပါတယ်လို့ပြန်လျှောက်ကြတယ်။ဒါကြောင့်မို့တဲ့ဖယားသခင်ကတဲ့ဝမ်းဆွဲတဲ့မတို့ကိုကျေးဇူးပြုတယ်လို့တမန်ကျမ်းစာမှာဖော်ပြပါတယ်။ဤသူတွေလားလူမျိုးတွေကလည်းအလွန်များပြားပြီးတော့အားကြီးကြတယ်လို့တမန်ကျမ်းစာမှာတွေ့ရတယ်။ဖယားသခင်ကိုကြောက်ရွံ့တဲ့ရှိဖရာနဲ့ပူအာရဲ့လှုပ်ရွံ့ကြောင်းတဲ့အဲ့ဒီရှိဖရာနဲ့ပူအာတို့ရဲ့အိမ်ကိုတဲ့ဖယားသခင်ကကောင်းကြီးပေးတယ်။သူတို့ရဲ့အိမ်သူအိမ်သားတွေကိုဖယားကပြုစုတယ်။ဖယားရဲ့ကျေးဇူးတော်ကိုခံစားရတဲ့အမျိုးသမီးနှစ်ဦးဖြစ်တယ်။ရှိဖရာနဲ့ပူအာတို့သည်ထာဝရဘုရားကိုကြောက်ရွံ့ပြီးတော့မိခင်ရဲ့နှလုံးသားစိတ်ရှိတဲ့အခါမှာအေဂုရုရှင်ဘင်အမိန့်ရှိတာတောင်မှအဲ့ဒီအမိန့်ကိုသူတို့ကလွန်ဆန်ပြီးတော့တားယောက်ျားတွေကိုအသက်ချမ်းသာပေးခဲ့တယ်ဆိုတာတွေ့ရတယ်။ဒါကမိခင်ရဲ့မေတ္တာကထွက်ပေါ်လာတဲ့ရင်းရင်သောတတ္တိဖြစ်ပါတယ်။ဖျားသခင်ကိုကြောက်ရွံ့တဲ့အဲ့အမျိုးသမီးတွေရဲ့အသက်တာကြောင့်ကိုတမန်ကျမ်းစာမှာတွေ့ရပါတယ်။ဘယင်းအမိန့်ရှိတော်ညာလဲဘယင်းအမိန့်တိုင်းမလုပ်ဘဲနဲ့နေခဲ့တယ်ဆိုအကြောင်းကိုတွေ့ရပါတယ်။ဒါကသူတို့အသက်ခံရနိုင်တဲ့အနေအထားရှိပါတယ်။ဒါအမိန့်ကိုလွန်ဆန်းတာ
ဒါပေမဲ့မိခင်တယောက်ရဲ့မေတ္တာကအဲ့ဒီရဲစွမ်းတတ်တီကိုဖြစ်စေပြီးတော့ဒီအမိန်ကိုလွန်ဆန်ပြီးတော့တာယောက်ကြားလေးမွေးတဲ့သူတိုင်းကိုသူတို့ကအသက်ချမ်းသာပေးတယ်ဆိုအကြောင်းကိုတွေ့ရပါတယ်တကယ်ဆိုရင်တမချမ်းသာတဲ့မှာမင်းအမိန်ရှိတော်ညာလေလွန်ဆန်တဲ့သူတွေအကြောင်းကိုကျွန်တော်တွေ့ရပါတယ်ဥမာတိုင်လာရဲ့တငယ်ချင်း၃ယောက်ရှာကျွမ်းမိရှဲအပင်ကြီးကိုဆိုရင်နေဖို့ကနေစားမင
အိုးကွယ်အောင်လို့အမိန့်ထုတ်တာတဲ့အချိန်မှာသူဖျားသခင်ကိုဆက်ပြီးတော့တနေ့သုံးချိန်ဆုတောင်းနေစေဖြစ်ပါတယ်။မင်းမိန့်ကိုလွန်ဆန်ခဲ့တဲ့သူတွေအကြောင်းကိုတွေ့ရပါတယ်။ဒါကအမျိုးသားတွေအကြောင်းဖြစ်ပါတယ်။ဒီထွက်မြောက်ကျမ်းမှာတော့ဘုရင်အမိန့်ရှိတဲ့တန်နဲ့ဘုရင်အမိန့်ကိုလွန်ဆန်ပြီးတော့ဒီမျိုးသမီးနှစ်ယောက်ကတာယောက်ကြောင့်မွေးတဲ့သူတွေကိုအသက်ချမ်းသာစေခဲ့ပါတယ်
ထဲရေးထားရခြင်းဖြစ်ပါတယ်ဒီမျိုးသမီးနှစ်ယောက်ကသာမန်ပါပဲသူတို့လောက်ကခလေးမွေးပွေးတယ်အလုပ်ပဲဖြစ်ပါတယ်ဒါပေမဲ့သူတို့ရဲ့နာမည်ကိုရှိဖရာနဲ့ပူအာဆိုပြီးတော့တမန်ကျမ်းစာထဲမှာမှတ်တမ်းတင်ထားတယ်။ဘာကြောင့်လဲဆိုတော့မိခင်ရဲ့မေတ္တာရှိပြီးတော့ထာဝရဘုရားကိုကြောက်ရွံ့တဲ့အမျိုးသမီးနှစ်ယောက်ဖြစ်တော့ကြောင့်ဖြစ်တယ်။ဘုရားသခင်ကိုကြောက်ရွံ့တော့ကြောင့်သူတို
ဖျားရဲ့ချီးမွမ်းခြင်းကိုခံရမယ်ဆိုတဲ့အကြောင်းကိုတောင်းမှကျမ်းစာမှာတွေ့ရပါတယ်ဒီဝန်ဆွေတဲ့မာနေရောက်ရဲ့လက်ထက်မှာပဲဣဒရီလာတို့မျိုးသားလုံးကိုအေဂုတုပိယနဲ့ခါနန်ပြည်ကိုပို့ဆောင်မယ်မောရှိကမွေးဖွားခဲ့တယ်မောရှိကကြည်ပြင်းခဲ့တယ်ဆိုတဲ့အကြောင်းကိုတွေ့ရပါတယ်အဲကြောင့်မို့မိခင်များနေမှာမိခင်ကိုပေးတော့မိခင်ကဲ့သို့မေတ္တာကိုခံစားဖို့အခွင့်ပေးတော့ဖျားသခင်ရဲ့
ခင်ရဲ့ကျေးဇူးပြုခြင်းကိုခံစားတော်သူများဖြစ်စေဖို့ဝေငါပါတယ်။အားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ။